ာတပီတော့သိကျင်တာဖရာဟိုပါလေဒီဟိုနိုင်ငံရေးပြည်ပကဖြစ်စဉ်တွေမှာဒီဟိုရဟန်းတွေပါဝင်တာပါဝင်နေတဲ့အမြင်ပေါ်မှာလေပါဝင်သင့်လားမပါဝင်သင့်ဘူးလားဆိုတာဟိုအရှင်ဖရာအနေနဲ့အဲ့ဒါလေးတစ်ချက်တော့ပြောပြရပါဗျာသာသနာအလို့ဆစ်ဆစ်မှန်မှန်လုပ်ရင်တော့မပါဝင်သင့်ဘူးပေါ့ဒီလောကရေးအနေနဲ့နိုင်ငံရေးအနေနဲ့ရှုမြင်နေဆိုရင်တော့ပါဝင်သင့်တယ်ပေါ့ကျားဆိုတော့ဖရာချင်းရတာလာတော့မှာဖရာတတ်မှတ်တာလာတော့ဒီကဏ္ဍဒုရနဲ့ဝိပဿနာဒုရဆိုတာဒီနှစ်ခုပဲပရိယတိစာပေတင်တယ်မတင်လို့ရှိရင်ဝိပဿနာတရားအထုတ်ဒီလုံးနှစ်ခုပဲဖရာချင်းရတာလာတော့ပြဌာနာလာတော့ဒါကျွန်တော်နားလဲတော့ဒါပဲသိရင်ဒါပဲဘူးအဲ့လိုမျိုးလေးမှာတို့နေရာနေရာဒီမှာအဲ့လိုပါဝင်လာရဟန်းတွေပါဝင်တယ်မပါဝင်တယ်ကြတော့ဘယ်လိုမြင်လဲဆရာကြီးကျွန်တော်ပြောပြီးပြီလေဒီသာသနာမှာဒါပဲဘုရားတတ်မှတ်တာလားကျန်တာတွေကတော့ဟိုသူ့နေရာမဟုတ်တော့အဲ့လိုလေဟုတ်တယ်ကျွန်တော်အနေနဲ့သုံးသပ်ရင်တော့ကျွန်တော်လဲဘုရားပါလားဘုရားပါလားဘုရားပါလားဆရာဖြစ်စစ်ကျွန်တော်တို့ဒါကျွန်တော်တရားတဲ့အမြင်ပေါ့လေဆိုတော့ဒီခုဖြစ်သွားတဲ့ကိစ္စမှာကျွန်တော်အမြင်ကတော့တန်ဃာတွေကတော့သူတို့လည်းတိတ်မဆိုင်ဘူးလို့တော့ကျွန်တော်ထင်တာပေါ့ဗျာ။အားကြောင့်လဲဆိုတော့ဒီအဒီအဲစိမ့်လာတယ်တို့ကိစ္စတို့ဘာလို့ဆိုတော့ပေါ့။အဲ့ဒါကကျွန်တော်တို့အမြင်နဲ့တော့ကျွန်တော်ကဦးနဲ့လက်ကွက်အုပ်ချုပ်ရေးမှုကိစ္စနောက်ဝကကိစ္စပေါ့နော်။သူတို့တွေလည်းပဲပတ်သက်တယ်လို့ပဲကျွန်တော်ထင်တာပေါ့။ပရိပက္ခဆိုတာကတော့အရာရာအတိုင်းမှာပရိပက္ခကတော့ရှိရရှိပရိပက္ခနဲ့ကင်းသောအကြောင်းတရားဆိုတာရှားပါပါအဲရှားပါတဲ့အချိန်မှာတန်ငါဖွဲ့စည်းလူဖွဲ့စည်းဖွဲ့စည်းပြီးတဲ့မှာတန်ငါအစစ်မှန်ဆိုရင်တန်ငါနဲ့တည့်ရောက်တန်ငါရရှိတဲ့နေရာဖြစ်တဲ့အချိန်သူတရားစီထားတာရောထွေးလို့မရလူတွေကလည်းလူရဲ့ပရိပခလူရဲ့ကိစ္စအရာရာတွေကိုလူကြီးဖြေရှင်းရမယ်မှာတန်ဃာတွေဆွဲထည့်လို့မရတန်ဃာကြီးအစ်စ်မှန်ဆိုလဲဝင်ပါတင့်တဲ့အရာမှာဝင်ပါဒါဆိုရင်ဒီလိုအမှုခင်းနေဖြစ်တိုင်းကတန်ဃာကြီးပါမှာဆိုတနိုင်ငံလုံးတန်ဃာကြီးပါမှာပေါ့ဒါဆိုရင်ဒီအခုပါနေတဲ့တန်ဃာတွေကဘလို့တန်ဃာကြီးလဲ